အခုကတော့ဒီမှာရမဲတရားနေပြီးတော့ပွဲလာငားလာပဲဖြစ်ပါတယ်အခုဒီလာတဲ့25ရက်နေ့25ရက်နေ့ခရစ်စမတ် နော် နည်းနည်းခင်မီ ခင်မီ ဆိုင်နာမည်ပကြား ဟောဆိုင်နာမည်က ခင်မီပကြားရှိုးလို့ပဲ อ๋อခင်မီတဲ့ပကြားရှိုးရုံးဖွင့်ပွဲတဲ့အဲ့မှာဖြောပြမှာပဲဖြစ်ပါတယ်လောလောဆယ်တော့စားပါအောင် ဟုတ်ကဲ့ပါ စားပါအောင် အားစား စောင်းထက်ဆောင်ဒီမဲ့သူတို့ကဒီမဲ့လက်ဆောင်နေလဲဝယ်ခဲ့တယ်လက်ဆောင်နေလဲဝယ်ခဲ့တယ် သိတယ်ဒါဆို ဈေးလည်းတအားစစ်တယ်မပြောပါဘူးကိုကြီးရစားပါဟုတ်လောက်ပေးပါလေအဆင်ပြေအောင်နော်ကဲရမဲသိမှာထပ်ဆုံးမဲ့ရမဲသိမှာပထမဟိုဟာမှာစုံဘူးတယ်လေစုပေါင်းမဟာဘုံကထိန်လေ ကထိန် ကထိန်ရင်တော့ကလေဒါစုံဘူးတယ်ဟိုကိုင်းနဲ့လှဲ့တာလေဟုတ်တယ်အဲ့မှာတစ်ခါစုံနေအခုဆိုလို့ရှိရင်လည်းတစ်ခါဒါကိုကြီးတို့ဒီခစ်ပြီးဆိုင်ဖွင့်ပွဲပေါ့နော်အဲ့မှာတစ်ခါထပ်စုံအဲ့လိုမျိုးဒါတော့လုပ်ငန်းရှင်နေပေါ့နော်ဒါတော့လုပ်ငန်းရှင်ပေါ့ဒါတော့ဈေးစစ်ကြတယ်ပေါ့မန္တလေးကနေညရင်းကြီးကူမှာ ညလုံးကြီးကူမှာ အဲ့မမိတ်တော့တာ ဘယ်မှာတော့ ဒီမှာအိမ်ပါပေါ့ ရမဲသိအိမ်မှာပေါ့ အဲ့မှာဆိုဟုတ်တယ်လေအဲ့ဒါ ဖွင့်ပွဲညပိုင်းလာခဲ့မယ်လေညပိုင်းလာပြီးတော့မှအဲ့မနက်ခင်းပွဲက9:00 နာရီလောက်စမှာမလား9:00 နာရီစမှာဆိုလို့ရှိရင်မိတ်ကလိတ်ပါညာပြင်းစင်ပြီးတော့9:00 နာရီဟိုတယ်ကတော့ယူထားမှရမှာလေလက်ခံမယ်ဟုတ်လက်ခံမိသားစုပါမယ်အမေပါမယ်ကိုကြီးပါမယ်ကျွန်တော်ပါမယ်မိတ်ကဆရာပါမယ်၄ယောက်ပေါ့ နှစ်ခိုင်းတာ လက်ခံလောက်ယူထားလိုက် ဘူးလက်23နေစင်မှာ နှစ်ခိုင်းတာနှစ်ခိုင်းတာအဲ့ကျတော့မန္တလေးကနေ ရောက်လာခဲ့လို့ပြော မန္တလေးကပဲရှင်ပြီးမှာ မန်းလေးကပွဲကညပိုင်းဖြော်ပြရမှာဆိုတော့ဖြော်ပြပြီးတာနဲ့လာခဲ့လိုက်မယ်လေဖုန်းဆက်မယ်လေ ကြော်ပြီးတော့ညမင်း10နိုင်ကြော်မှာလားကြော်ပါဦး မကြော်ပါဘူး ရှင်းနိုင် မကြော်ပါဘူးမိုင်းရဲ့မိုင်းမလဲရောစာချုပ်လေးလုပ်ပေးပါ စာချုပ်ထုတ်မယ်ဟိုရိုက်နေ ဟောအေးရိုက်တယ် ရအဲ့ဆက်ဟိုမှာနှစ်ခိုင်းထားတယ် ဟုတ်ပြီ ခံဟိုတယ်တော့အမှရှိတဲ့အကောင်းဆုံးဟိုတယ်လို့ထားတယ် ရပါတယ်အဆင်ပြေပါတယ်တဲနဲ့ထားလဲအဆင်ပြေပါတယ် ဟုတ်သူအိမ်ကနို့အိမ်ကောင်းတယ်အိမ်ကငလင်းနဲ့ပါတော့3တက်ခွဲကြီးငလင်းနဲ့ပါတော့အကုန် မလင်းနေပါသွားလားသုံးလက်စလုံးပြို့သွားလား အပြိုဖြတ်လိုက်တော့ အောက်ပိုင်းနေထီတော့ ရိုင်သွားတော့ဖြတ်ပြစ်လိုက်တော့အော် 3တက်ခွဲကြီး ဟဲ့အဲ့ကိုကြီးတို့အခုဒီခင်မီဒီဆိုင်ကပစ္စည်းဆိုင်ရပါတော့ပစ္စည်းဆိုင်ကရောင်းနေဆိုင်ရအဲ့သုံးမိတ်ဆိုင်ကတွေရောင်းနေဆိုင်ရပါအမျိုးအစားဘယ်နှမျိုးလောက်ရှိ အများကြီးပေါ့ ဘာတွေရော ဆိုင်ကနေပတ်သက်တာအကုန်ရပါတယ် ဆိုင်ကနေပတ်သက်တာအကုန်ရ အကုန်ရတယ် အော်အဲ့ဆိုရမဲသိမှာအကြီးဆုံးပေါ့ခင်မီ အကြီးဆုံးပဲအကြီးဆုံး EB ဆိုင်ကကိုကအိုးဝေး အိုးဝေး 3မိတ် 3မိတ် ဆိုင်ကအဲ့တေးဘင်းထိုင် အကုန်ပဲအကုန်ရ အကုန်ရတယ် အဲ့ပစ္စည်းအပိုတွေပါစအကုန်ရဟော ဆိုင်ကနေပတ်သက်တာအကုန်ရ ဟုတ်လား အကုန်ရ တော့မဆိုးဘူးတနေရာထဲမှာအစုံရတယ် ဆုံးရအဲ့ဒါဝင်ရတယ်ထွက်လို့မရ တရားလိုက် ဟုတ်လားဘာဖြစ်လို့တော့ပိတ်ထားတာလားထွက်လို့မရဘူး ရောက်တာဒါတေးဘင်းဝယ်ချင်လဲရတယ်ထိုင်ဝယ်ချင်လဲရတယ်ပုံဝယ်ချင်လဲရတယ် EB ဝယ်ချင်လဲရတယ် โอเคအဲ့ဒါကိုပြောချင်တာ ထွက်လို့မရတော့ ဩ သူဆက်ရုံရှိသေးတယ် သူ့စိတ်ရောမရှိသေးတယ် ဟုတ်လား ကညီမ ဒီမှာသူ့စိတ်အဲ့သူခင်မအကုန်လုံးခင်မပေါ့ တော့ဆိုင်ကတစ်ခုဝယ်တာပဲဖြစ်ဖြစ်သုံးမိန်းဝယ်တာပဲဖြစ်ဖြစ်အဓိကစပယ်ပစ္စည်းစုံမှ ဆုံးတယ် ပစ္စည်းမစုံရင်ဘယ်သူမှအဲ့လိုမျိုးတစ်ခုခုမှားတာခက်ခဲတွေ့လို့လေ အခုအဲ့ဆိုင်နေတဲ့ one stop စာပဲကို ကောင်းမိုက်လိုက်တာမိုက်တယ်အဲ့ဆိုမိုက်တယ်ထပ်စားပါအောင်မိုက်တယ်ထပ်စားပါအောင်လောက်ပါထပ်စားပါအောင် ခုလောတဲ့ဒီရတော့သူကဘာရက်ကွာရင်တော့သူကချွေးစကုန် ကြောက်နေရကွာ ကပ်နေတယ်ဗျအရင်တိုက်ကတော့ချွေး တယောက်တည်းအားပေးနေသူတို့